ရန်ကုန်တိုင်းဒေသကြီးအတွင်းတအားပြတ်တမှုရောင်းနေစေဖို့နှစ်စဉ်ဗန်နာငွေသုံးဆွဲခွင့်ရရှိမှုပေါ်မူတည်ပြီးစင်စွဲမပြတ်ကြိုးပမ်းဆောင်ရွက်နေကြောင်းလျက်စင်တဲ့စွမ်းအင်ဝင်ကြီးဌာနကဇူလိုင်လ12ရက်နေ့မှာပြုလုပ်တဲ့တင်းစားရှင်းလင်းပွဲကသိရပါဗျ။တအားဖြန့်ဖြူးရမှာတိုးတက်သုံးဆွဲလာတဲ့ဝင်အားကိုဖြန့်ဖြူးပေးနိုင်ရန်တိဆောက်ပြီးတအားကွဲယုံတအားလိုင်းများတအားပြတ်တမှုဖြစ်ပေါ်စေရန်နဲ့ဖြစ်ပေါ်လာပါကအမြန်ဆုံးတအားပြန်လည်ပေးနိုင်ရေးအတွက်ဆောင်ရွက်လျက်ရှိနေရလို့သိရပါဗျ။လျက်စင်တအားဖြန့်ဖြူးရေးလိုင်းတွေကကောင်းကင်တအားလိုင်းများနဲ့တအားဖြန့်ဖြူးထားခြင်းဖြစ်ရာရာသီဥတုဆိုးရွားမှုတရိတ်ဆန်များကြောင့်လိုင်းပစ်ဖြစ်ပွားခြင်းတစ်ပင်တစ်ကိုင်းများဖြစ်ထိမိခြင်းရေမတော်တဆမှုဖြစ်ခြင်းစသည်တို့ကြောင့်လျက်စစ်တအားပြတ်တောက်ခြင်းများဖြစ်ပေါ်လျက်ရှိနေတာဖြစ်ပါတယ်။အခုလိုပြတ်တောက်မှုတွေကိုရှော့ချသွားဖို့ရှိပြီးတအားလိုင်းများကိုအစင်မြင့်တင်ခြင်းတက်တန်းကြတအားလိုင်းကျိုးဟောင်းများကိုအရေးသွေးမြင့်မာတဲ့လိုင်းကျိုးများဖြစ်လဲလေခြင်းတစ်ပင်တစ်ကိုင်းများဖြစ်ထိမိခြင်းကြောင့်ယာယီတအားပြတ်တောက်ခြင်းမှကာကွယ်ရန်အင်ဆူလေတာလျက်ကာပါတဲ့ကျိုးများနဲ့လဲလေခြင်းတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။တအားလိုင်းပြတ်တောက်မှုမဖြစ်ပေါ်စေဖို့အပူအာယုံကတိုင်းကရိယာများဖြင့်ကြိုတင်တိုင်းတာခြင်းတအားဖြန့်ပြွေးလုပ်ငန်းများအသစ်တည်ထောင်ခြင်းတအားခွဲုံများအတွင်းနဲ့ transformer ပေါ်ကိုငွေခွေကြောင်နဲ့ကြွက်များမဝင်ရောက်စေဖို့စီမံခြင်း distribution transformer များ production များပြည့်စုံစွာတည်ဆောက်ထားရလို့လည်းသိရပါတယ်2019-2018ဘဏ္ဍာနှစ် AB လကနေစက်တင်ဘာလအထိဆောင်ရွက်မဲ့လုပ်ငန်းတွေထဲကရန်ကုန်တောင်ပိုင်းခရိုင်အတွင်းမှာရှိတဲ့တညင်းခရမ်းနဲ့သုံးကွာမြို့နယ်များနဲ့ဆက်ဆက်မြို့များကျေးရွာများပါလျက်စစ်တားကိုပြေးဝစွာအသုံးပြုစေဖို့2018ခုနှစ် March 21ရက်နေ့ကကျော်တာ Engineering and Construction Company Limited နဲ့စာချုပ်ချုပ်ဆိုပြီး 33kV တင်ရင်သုံးကွာတအားလိုင်းတိစောက်ချင်းလုပ်ငန်းကိုတိစောက်ခဲ့ပါတယ်။အဆိုပါတအားလိုင်းကို 230kV တင်ရင်ပေးမတအားခွဲရုံမှ 3.6 မိုင်အကွာမှာရှိတဲ့စစ်ပင်ကွင်းကျေးရွာအနီး 33kV တင်ရင်သုံးကွာတအားလိုင်းကားလမ်းကျော်နေရာမှသုံးကွာမြို့အုပ်ကံဝတအားခွဲဆက်ရုံအထိတိစောက်သွားမှာဖြစ်တယ်လို့သိရပါတယ်။တအားလိုင်းတိဆောက်ရမှာသမတ်အရေးသွေးပြည့်မီတဲ့12မီတာနဲ့14မီတာကွန်ကရစ်တိုင်များ33kV insulated ACSR OC240mm 233kV pin post insulator တို့နဲ့စနစ်တကျတိဆောက်သွားမှာဖြစ်ပြီးဇူလိုင်လအတွင်းအပီးတိဆောက်ကတအားဖြန့်ဖြူးပေးသွားနိုင်ဖို့ဆောင်ရွက်လျက်ရှိတယ်လို့လျက်စင်းနဲ့စွမ်းအင်ဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။